了，国不列不高难了，家里，好了。哎，刘伟，哎，啊，哪位？奥特雷，没话嘞。我进入奥特了。奥宝，奥宝，好好好。好吧，来我这来，来吧，来吧，我们这边我五天了。说话是吧？给买了猪了吧？那野猪了没有？给买了猪了吧？买了猪吧？买了猪吧？给加娃里边喏，买完猪吧？谁我加的？我也弄，那估计。来嘞，来一些呗，不吃啊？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 吃啊？啊，对哦，喂，回来没呢？没有，回来。不上班了。不上班，不上班，几个叫昆明，几个叫在上班嘞？啥嘞？没看嘛。哎，昆明娃嘞，你哪个上？给买了猪啊嘛？来来，回来你嘛？还有俩猪你过来咯？来了。啊哈哈哈！卖完嘛，卖完嘛。给买完猪啊？好费力哟！家里剃刀，来来来来来！哇！买猪啊嘛！我家没有。哈哈哈！啊！买猪啊嘛！这今天的陈老瑞在雇猪，喏，你呀。你呀，土地里我把嘞，你熬完路，喏，啥人熬路，喏，对，我代表时间表来着嘞，西部队的了，喏，啊，你呀时间代表吧嘞，表要，今天第一着，先我们拿海拿着，喏，哎对，然后今天着带过去，今天着老表喏，怎么会，今天搞完的表喏，我们那边，着拉面表的表喏。买了猪啊嘛？包来了哇！给买了豌豆吧？买了豌豆吧？包来了哇！哪个变来狗的话？买猪肉嘛？老刘爷，你老爸可以准备啥吃的？哦，我们福安皮多一个。几个月了？过来过，背着着钱那边了。我们福发一万嘛？不会。OK 吧，估计你个来吧。我来个三七。对。这里对面啥的？给买了十万匹多一个。啊，几百啊！万是吧？像那个带狗猪啊，那地里头，像那个估计俺们皮皮那里边，那我们呀，都在安路，喏，西部那区域边，喏，哎呦，地里头都这么一毛路，哪能嘛乌的？那边喏，呀，狗猪在晓得我。
ဒီနေ့ကိုရီးယား6တောင်းလို့မဟုတ်ပါဘူးတိုက်ရင်နေမလာဘူးတဲ့အဲနေသိမ့်မကောင်းလို့တဲ့အဲ့ဒါကြောင့်ကျွန်တော်လည်းမလာတော့ဘူးကိုဘူးရဲ့နောက်ပါကိုဘူးရဲ့ကျော်ပဲခြားရတော့မယ်ဟုတ်တယ်လို့မနေ့ကလည်းတသားကြီးနေပြီးပြင်းလို့တဲ့ဆော်ပြီးပြောင်းသွားတယ်လို့ဆရာကြီးကလည်းတသားကြီးမရှိရင်မလာတော့ဘူးနော်ကဲတသားရဲ့အမကကောင်းမလိုက်တော့ကွာအမ17မှာတော့တိုင်ကိုတို့မြင်မြတ်တတ်တာပါစေလို့ကျွန်တော်ဒီနေရာနေပြီးတော့လဲဆူတောင်းပေးပါရစေဗျာကျွန်တော်မတ်7ဝမ်းမှာခင်ဗျာအမားခံနေခင်ဗျာနေရာရောက်နေကဲအမအိတ်ဝမ်းနဲ့တော့ ქვენ ချင်းသွားခဲ့ပြန်နော်ကိုဘူးနောက်ဘက်ကိုဘူးနဲ့ကျွန်တော်တောင်းပြန်ဟာကိုဘူးရှိတာဘူးငါသားပြင်းနဲ့ပါရဘူးရပါမယ်အဲကိုဘူးမနေ့ကကိုကြီးဟောပါလဲအစိုင်လဲအောင်နာပါသလိုစိုင်ရဲ့အောင်နာပါသလိုပြီးတော့သူစီးဖို့လဲစီးလဲအောင်နေပြန်နော်အဲ့လိုစီးဖို့တွေ့ရဲနော်မနေ့ကစီကန်းတော့ပြတော့ကျွန်တော်တို့ ქვენ ကိုအစောကြီးပြန်ပြီးတော့သူစီကံတော့ပြရပြန်နော်ဒါဒီနေ့လည်းသူနားနေနေကနားနေနေဖို့အတွက်ရဘလူးကိုချိန်ဖို့အတွက်ရဟေးဝါထုတ်ရဒီတော့လာနေဦးရပါတော့အဲ့တော့မြန်မြန်တတ်တာပါသေးလို့ကျွန်တော်တို့အခုမှကောင်းတောင်းပေးပါတယ်ဒီနေ့နော်မဘလာလေမ82ပါကိုချောင်းပြီးွားပြီးตายပါပဲသိလိုက်တော့ကဲအမတော့92ပါဟုတ်တယ်ကိုတူကတော့အစားတော့ထိတ်ပြီးတော့ပုံမှန်မစားပုံမှန်မတောက်တာလည်းပါတယ်ဗျာเนาะဒီကတော့စားတော့ပုံမှန်စားပြီးမှလာလေအစာရင်ကမဖြစ်ပါဘူးเนาะအဲ့လိုမှမဟုတ်ဘဲနဲ့ဆိုရင်တော့အစားတော့ပုံမှန်မရှိရင်တော့ပြီးွားပြီဗျာခရိုမိွားတယ်ကဲအမတော့လက်2ပါဟုတ်တယ်လို့ကိုလောက်ကုန်တော့တကယ်ကိုအပေးချမ်းနဲ့ပွဲလို့ပြောလို့ရရပြန်เนาะဒါပေမဲ့သူတို့ဒီပွဲတာဒွေးမတော်နိုင်သွားပြီဆိုလို့ရှိရင်ကိုချိတို့နိုင်သွားပြီဆိုလို့ရှိရင်နောက်ပွဲကတော့တူတူပြန်ကစားပေးရမှာပြန်เนาะအမတ်လက်2ပါကျွန်တော်ထင်တယ်ပြတူတူတော့တိတ်မလွယ်လောက်ပြန်เนาะကဲအမတ်တော့11 2တော်တော်ပြတ်သွားပြီဒါပေမဲ့သူတို့နှစ်ပွဲဆက်ထားတာပြန်เนาะတကယ်လို့နှစ်သုံးနိုင်သွားပြီဆိုလို့ရှိရင်သူတို့တူတူပြန်ဆော့ပေးရမှာပါဒါတော့ကျွန်တော်နှစ်ပွဲစလိုက်ကြည့်ရမှာပြန်เนาะဒီကွေးကကျွန်တော်နှစ်ပွဲဆက်ထားတယ်ကျွန်တော်လိုက်လေချတော့မှာမဟုတ်ပြန်တော့နှစ်ပွဲဆက်ထိုက်ကြည့်ရမှာပါအကောင်းလိုက်လာပါကျလာလာအေးသေးပဲဒီသွားပြန်ပြီမတော့11 2ပါသင်တော့ပါပါနေစလို့မတော်တော်ပြတ်သွားပြီဗျာเนาะအမတ်12ပါဒီဘွဲက2ဘွဲပါဗျာเนาะဒါနှစ်3တဘွဲနှစ်နှစ်တဘွဲပါဒါနှစ်3ကတော့သူတို့ရှုံးဘွဲအတွက်နှစ်နှစ်တဘွဲကြံပါသေးတယ်ဗျာအမတ်2တွဲပါမော်နေပါကိုကြီးမော်နေပါဘူးဒီကလေးဟုတ်တယ်သူတို့ကဂျာမနီကနေတော့နောက်ကြရပြီ9နိုင်လောက်ဆော်ရီနောက်ကြည့်ပါမှာဒီမှာဆက်နိုင်တယ်ဒီမှာပြန်လာတော့ဆော်ရီဆော်ရီပြန်လာတော့ဟုတ်ပါတယ်ကိုချမ်းလေးเนาะနည်းနည်းလည်းတကယ်တော့မလွယ်ဘူးပြန်เนาะဘာလို့ဆိုတော့ဒီပွဲကြီးကကိုချိတ်ကအမားတော်တော်ခံတဲ့ကစားသမားဖိုက်တာပြန်เนาะအဲ့လိုပြက်လုံးနေတော့မှကောင်းကောင်းချိတ်ကန်နိုင်တယ်ပြန်เนาะကိုလောက်ကတော့တေချိုင်းနေရာကိုလာမှသာတင်အပြက်ကန်မိနေတာဗျဟာတေပြီးတဲ့เนาะမတော်ဟုတ်ဒီပါသွားတယ်ဝင်ရကြဟုတ်တယ်လို့သူကသုံးခွက်တစ်ခွက်ပါဗျာနော်သူသုံးခွက်ဖမ်းမှာတစ်ခါလောက်ပဲချင်းရနေတာဗျာအဲ့အတွက်ကြောင့်မလို့တာဝန်ဖိုက်ရှင်
อ่าโหขอมูปိတ်กันไล่จังเลยเนาะแล้วก็တော့แม่ปวยทุบอ่ะดิปวยน่ะปวยสัตว์ท่าละบ่าเนาะแล้วนิดๆตะปวยจำมาดีเลยเปียตั๋วพี่ตั๋วพี่เว้ยอูกูเจ๋งมีวาพี่กู6บ่าวมีได้อะตาเตยไล่ดอฮะพี่วาพี่ยอเอ้ยแกพี่ส่งมาพี่だแม่นอกแต่ตะปวยจำมาดีเลยกูแล้วจำมาไอ้พี่วาพี่วาพี่แกกูเจ๋งก็တော့ปี้โลปี้วาတော့ไม่ตีอูเปียเนาะဟုတ်ပါတယ်ဗျာကိုကျော်ကြီးเนาะကိုလားကောင်ရဲ့အလူပွဲကြီးဖြစ်သွားကြတယ်ဒီနေ့တော့နေ့နေ့လည်းမလွယ်ပါဘူးဗျာเนาะမကြိတ်နေ့နေ့ကတော့ကျွန်တော်ထင်တာတော့ကိုတင်လောက်ကစားမလားဆိုတော့ကျွန်တော်ကြီးအောင်ပဲဗျာမူးတည့်ဆူရည်ဒီတသောင်းယူပြီတသောင်းယူပြီဝေးဘင်းကားလောက်ယူမှာဘင်းကားလောက်ယူမလားကဲဒီဘက်ကားလောက်ဒီဘက်ကားလောက်တသောင်းရပြီလို့၄တောင်းကျန်လေး၄တောင်း၄တောင်းကျန်လေး၄တောင်းဒီဘက်ကိုမှု၄တောင်းနဲ့ကိုမှု၄တောင်းနဲ့ဟုတ်ရတယ်ငါလာပါခဏလေးခဏလေးဒီမှာကိုလားကိုလားကျွန်တော်တောင်းရပြီဟမ်ရအောင်လားဟမ်ဒီလိုအစာရင်ဈေးတောက်ခိုင်းပါဘူးလေရေးတယ်ကျွန်တော်တို့ရဲ့အခုအစာရင်ယောဂဘိုက်ခွဲရမယ်တော့ဒါမခွဲရပဲအစာရင်ဈေးတောက်လိုက်တာတဲ့အခုဘိုက်တော့ခွဲရမလို့ဟုတ်ကဲ့ပါကူကြီးသူ့မှာလည်းဈေးရှိရကဒီမှာလားကိုလေးဦးရှိကိုချေယူမလားကိုချေယူမလားလက်ယူ၄တောင်းရမယ်၄တောင်းရ၄တောင်းကုလားကောကုလားကောငါးတောင်းရပြီလေကုလားကောပြောငါးတောင်းရရောက်တယ်အခုအားလုံးကဘယ်တော့လဲကိုတယောကျွန်တော်၅တောင်းဒီဘက်ကကျွန်တော်ယူရ၅တောင်းရှိတယ်ကိုချေ၄တောင်းနော်ကိုတယောဟုတ်တယ်လေကိုဘူးရေကျွန်တော်ငါးတောင်းတော့ငါးချောက်ပါမလားကျွန်တော်ကိုချင်းနေဟုတ်တယ်လေဟုတ်ပါတယ်ခွေးကြီးနော်နှစ်နှစ်လေးကိုချင်းတို့တားတယ်ဗျကဲအမတ်တော့ဝါလက်ပါကိုချင်းတို့အမတ်ရပြီကဟောကိုချင်းကိုချင်းလေးတောင်းရနော်သာသမန်နေရတောင်းပါလီသွားပြီဘာတူးလက်ပါကဲပထမဘွဲနှစ်တော့တော့ရှုံးသွားခဲ့ပြီဗျဒါကတော့တင်းဘွဲနှစ်နှစ်ပါဒီကောင်လည်းရှုံးပါပဲတူးတူးလေမတ်တရီလက်ပါမတ်3လက်ပါမတ်4လက်ပါကဲအမတ်5လက်ပါတကယ်ကိုနှစ်နှစ်လဲမလွယ်ဘူးဗျာနော်ကျင်းတော်ကျင်းတော်ကန်ရင်းကိုအမားခံတဲ့ fighter နဲ့အမားမခံတဲ့ fighter နဲ့ kwa နေတယ်လို့ချင်းဖန်းကလည်းကုလားကောင်ကတော်တော်လေးကိုအားနေရပြည့်ရဗျာမိသွားပြီကိုကျိတ်အောင်ပါပြီအမတ်လက်5ပါလုံးလုံးလာလေတော့ခုခတ်လို့ရစ်တာအမလက်ဖိုက်ပါကဲကြာပါပြန်ပြီဗျာတော့အမ1ဖိုက်ပါကိုရောကုန်းတို့အမတမက်ရပြီဗျာအမ1ဖိုက်ပါလုံးနေမှုလို့ကျွန်တော်ရဲ့ပေလေးကိုလည်းလည်းဆွေးနေနဲ့အားပေးကြပါအောင်ဗျာနော်ပြီးသွားပြီအာကိုချေးထုတ်ထားတယ်ကို6တာယာပဲပါနဲ့ဗျာအမတ်2ဖိုက်ပါကိုကျေးကောင်ဟောပစ်တယ်ဆရာအမတ်2ဖိုက်ပါကဲကိုဘူးတရားမိသွားပြီโอ้အမတ်5 2ပါမဖိုက်2ဖြစ်သွားပြီကဩမပြီးအောင်နော
မဖိုက်သူကဟိုဒီကလေးလေးကဗျာအဲ့ရပါအကလေးကဒီတိုင်းနဲ့ပေါ့။အဲခုချိတို့အမတ်တမတ်တက်သွားပြီဗျ။အမတ်စစ်ဒူးပါ။ခုချပေါ်ရဲ့စာပေတွေလုံးလုံးနေတာတွေ့ရပြီဗျာနော်။ Seven ဒူးပါ။ဟုတ်ကဲ့ငါကျိုးပါသာကျိုးအော်ဒီနေနေတူတယ်မှာဝယ်ရလေမပေါဘူးသူတို့ပြောကြတာဘာလဲသူကဒီပိုင်းကငါအားထုတ်နေတာမှမရှိဘူးပါမအကုန်လုံးဒီမှာဒီတွေ့ရတယ်ဟာသူကသာပြခွင့်တော့ဝင်ရပါတယ်မဆေးဘင်းတူပါသူတို့ဒီနေပြီကဲနည်းနည်းလေးမလွယ်ဘူးဗျအဲမ82နဲ့ကွင်းချင်းသွားခဲ့ပြန်ညာကိုရီးယားပါလေကိုရီးယားမှာ82နဲ့ကွင်းချင်းသွားပါကြနော်အမ92ပါမတူနိုင်မှာသောပေါအတရာပဲကိုချိတ်ဟိုးမှတ်3နိုင်ပါမှတ်3နိုင်ပါမှတ်4နိုင်ပါမင်းမလို့လာရောက်နေမှာလို့ပြောတာလို့ပါဘာလို့တော့မလဲလေကြရည်မြင်လာရေဝေးလိုက်ကွာဟိုဖြတ်ကြရမှာကွာမ4နိုင်မှာကောင်းပါပြီကဲမ5နိုင်မှာကိုကြီးဖက်သဘောကြီးရတော့အမတ်ကိုလောက်ကုန်တော့အမတ်တောက်လျှောက်တက်လာပြီကွာနော်အမတ်5နိုင်မှာပြည့်ရပြည့်ရပါမယ်ဘုံကြီးနဲ့လာပြည့်ရငါတော့ပြောအမ59မှာဘယ်မှာ69မှာတောက်လျှောက်အမတ်တွေလိုက်လာပြီကမှတ်69မှာဝေးဗာကြောက်ဝေးဒီကောင်ကအားလုံးကသွားနေမှာ6ပြားလိုက်နေပါလားဟိုပါသွားပြီเซวีบอลมันไนท์สิบาอะมันไนท์สิบาว้าเปียบีโกรากงซีซาเปตะลงปอกตวายไปเนาะอะมันเลสิบาตันสิบาမတန်းစစ်ပါဘောဝင်ကန်ချင်းမကျော်ခဲ့ပြောင်ကြတော့အမတ်11စစ်ပါအလားပဲဂေါ်လေးနေဆိုအမတ်11စစ်ပါဝေးသွားပြန်ပြီကြတော့ကျွဲစစ်ပါနှစ်နှစ်လေတကယ်မလွယ်ဘူးကြအမတ်12စစ်ဖြစ်နေပြီကိုကြီးနော်အမတ်စစ်တွဲပါအမတ်စစ်တွဲပါအောင်းပါပြီ
ပါဝါအပါလာပြီရပါပါပြီဟေးဘယ်လိုဟုတ်တယ်လို့ကိုနီလူတွေတော့စုံနေပြမင်းလည်းရပါပေါ့လားမတ်ကျဲစစ်ပါပဲတကယ်ကိုလာကောပရမနှစ်၃ဘွဲရှုံးလာလို့ဒါနှစ်နှစ်ပြန်ဆော့လာတာထပ်ပြီးတော့အမကပွာသွားပြန်ကြတော့ဟို၆ဘောင်းပြီးသွားပြီအစ်စေးပဲကိုဂျိတ်ပြီးသွားပြီပါပြီကဲပြီဟိုးမစစ်တွဲပါဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ตายาเว้ยกูเจ๊โอ้มาตรวจสิบามาตรวจสิบาเฮ้ยทําไมไม่ส่งอยู่ล่ะกูเราเผยไปแล้วเอ๊ะมาโฮสต์เสร็จตัวไปกูต้องไปหมดนะเล่นๆเสร็จแล้วพี่ก็ชุ้งไปอยู่ล่ะเนาะမစစ်ဟုတ်ပါမစစ်ဟုတ်ပါကိုချောင်းမိသားပြန်ပြီတွေ့ပြီရောလို့ကပ်ပါပဲဘွာတော့ဂျန်ထိုးနေတာကိုထည့်တော့မဟုတ်စစ်ပါပတိုင်းတို့လိမ္မာတို့သဇောတို့မိကြကုန်ဘုံတွေပဲကောင်းနေတယ်ဟုတ်တယ်လို့ပြီးနော်ကောင်းသွားပြန်ပြီဟာဘာဟုတ်စစ်ပါမစစ်ဟုတ်ပါမစစ်ဟုတ်ပါဒါကိုချိတ်စီစားပြီးလုံးပေါက်သွားပြီမစစ်ပဲဟုတ်ပါအစီပဲตายပဲကောင်းသွားပြီဟုတ်7ပါမပုံမင်းလာတယ်ကွီးအစိုးကြီးပြန်သွားတာဗျာသူနေနေပြင်းတော့ point 7ဖြစ်သွားပါပြီဗျာနော်အမ point 7ပါအနေနေပူလို့သူပြင်းလို့နေတားပြင်းတော့သူလည်းခေါင်းနေနောက်လို့ဆိုပြန်သွားတယ်ဗျာ7 point ပါမပွိုင်း7မှာဝိဝိဝိ7ပွိုင်းမှာအောင်းလိုက်တာဘာပြီးသွားပြီนี่แกมียายอไอ้ใจเข้าแค่อยู่มาเอามาว้าแกมาตัดตัวไป8 point มา8 point มาเว้ยอะมา8 point มาอยู่ดิอ๋อแม่อยู่ดิดาไม่ซุ่ยน่ะรอบนี้8 point เลยเอามาไม่งานอยู่แล้วมาพี่อ่ะรอบนี้ต้อง8 point มาเอามาแล้ว point 8บาอะมา point 8บาဟ
好的了，可以。然后就那路嘞，到到你那边到了，四天嘛，这边你那哪一片嘞？然后你打不了，给比松多少片？然后，给那个小脑这边哦，他点你那个。啊，我也不会的，免西瓜的，对不？好的，好的，对。呀，不能，不能，不能。对，老太，对不对？对不对？老太，这里有。我不能拍不了，对吗？对。对吗？对，对吗？对，老太不会西瓜的，对不？对不？对不？这里有，我吃饱了，我这里边奶黄的，对不？对，老太，把不会西的嘞，都行，对不？记得不要不就行，走路来路也没有没办法，这个路我也得塞骗你吧，这个这个路不会讲的，就塞比较里面的吧。然后个吧，阿罗妹，就那路那条不会行，就那路塞来比较里面吧，那路老在了，就那也来个差不多比较，就那也来个几米的，我那新衣服的阿罗鞋都都得买的，好的，可以，我讲你，哎，咱们不对了吧？没有，咱这屋里打补的吧？阿龙妹，拜拜吧。